မင်္ဂလာပါရှင်ရဝေးရနေရနေကျမကိုချစ်ခင်အားပေးကြတယ်စောင့်ကြည့်ပြီးတော့အမြဲတစေအားပေးနေတဲ့ခုနှစ်သားသမီးများလုံးရှင်းနေဘွားသားသမီးများလုံးမင်္ဂလာပါနော်အဲ့တော့အခုကနေစပြီးတော့ကိုလာပိုင်းအတွက်တနင်္ဂနွေသားသမီးများအတွက်တလစာပေါ့စတန်ကိုစပြီးတော့အသေးစိတ်တွက်ချက်ပြီးမှဖြစ်ပါတယ်เนาะအဲ့တော့ကျမရဲ့ဗီဒီယိုလိုက်ကလေးကိုတနင်္ဂနွေသားသမီးများပါခဲ့တယ်ဆိုရင်အစာဆုံးလေးစောင့်ကြည့်ပါပြီပါเนาะစောင်ရန်ရှောင်ရန်လေးတွေနဲ့ထူးခြားရဲ့အကြောင်းအရာလေးတွေကိုတနင်္ဂနွေသားသမီးများသိရှိသွားရအောင်လို့ပါအဲ့တော့ဒီကိုယ်လာပိုင်းမှာတနင်္ဂနွေသားသမီးများဟာအရန်ကိုလုံနဲ့ပတ်သက်ပြီးတော့ကံကောင်းနေပါလိမ့်မယ်အဲ့တော့လုပ်ငန်းတစ်တွေစတင်တာတွေအလုပ်တစ်တွေစတင်တာမျိုးတွေအရန်ကောင်းပါတယ်အဲ့တော့လုပ်ငန်းပိုင်းနဲ့ပတ်သက်ပြီးတော့တိုးချဲ့မယ်ဆိုရင်လည်းကောင်းပါတယ်မိမိရဲ့အကြံစီမိမိရဲ့စိတ်ကူးတန်းကိုဆောင်ရွက်ပါငွေကြေးနဲ့ပတ်သက်လို့ကြတော့အာမခံမလုံမိဖို့လိုအပ်ပါတယ်เนาะမိမိတို့အနေနဲ့တနင်္ဂနွေသားသမီးများဒီကုလားပိုင်းမှာငွေကြီးနဲ့ပတ်သက်ပြီးတော့မှကိုယ့်အတွက်မဟုတ်ပဲနဲ့သူများအတွက်ကြောင့်ရောကြီးတွေပေးရတာတွေဆုံရှုံမျက်နာစရာတွေပေါ်ပေါက်มาဖြစ်ပါတယ်เนาะအဲ့တော့တနင်္ဂနွေသားသမီးများအနေနဲ့ကတော့စနေသားသမီးများနဲ့အင်္ဂါသားသမီးများနဲ့စက်တူစည်းဝါးတွေလုပ်တဲ့အခါမှာစကားပြောဆိုတဲ့အခါမှာနည်းနည်းလေးဒီ design နဲ့ပြောဆိုပြီးတော့ဆောင်ရွက်ပေးရမှာဖြစ်ပါတယ်เนาะအဲ့တော့သူတစ်ပါးကိစ္စအကြောင်းမိမိအလိုများမဲ့အယောင်းအဝယ်တွေနဲ့ပတ်သက်ပြီးတော့ဆုံရှုံတတ်ပါတယ်တနင်္ဂနွေသားသမီးများเนาะအယောင်းဝယ်နဲ့ပတ်သက်ပြီးတော့ဆုံရှုံတတ်တယ်ကို့မှာစုဆောင်းထားတဲ့ငွေကြေးတွေရှိရဲဆိုလို့ရှိရင်လည်းထုတ်ယူပြီးတော့သုံးဆွဲရတတ်ပါတယ်တနင်္ဂနွေသားသမီးများကို့လပိုင်းမှာငွေကြေးနဲ့ပတ်သက်ပြီးတော့ကံအားနည်းနေတာကိုတွေ့ရပါတယ်အထူးဂယုတစိုက်ဂယုစိုက်ပြီးဘူးလိုအပ်ပါတယ်ပေါ့အဲ့တော့ပြောချင်တာတနင်္ဂနွေသားသမီးများငွေနဲ့ပတ်သက်ပြီးတော့မှရင်းနှီးမြှုပ်နှံမှုတွေမပြုလုပ်ရပါဘူးနော်နောက်တစ်ခုကဆွေမျိုးညီကိုမောင်နှမကြောင့်စိတ်ညစ်ရမယ်စိတ်တော့ကရောက်ကိုယုံကြည်ရတဲ့လူကကိုယ့်အပေါ်မှာလိန်သွားတာမျိုးတွေလှည့်စားခံရတာမျိုးတွေကြုံရမှာဖြစ်ပါတယ်လုပ်ငန်းထဲမှာအထက်လူကြီးနဲ့ပတ်သက်ပြီးတော့ဖိအားပေးခြင်းတွေခံရတတ်တယ်အကျွေးကိစ္စအတွက်နဲ့တောကများမယ်နိုင်ငံခြားငွေတို့မဟုတ်နိုင်ငံခြားနဲ့ပတ်သက်တော့ကိစ္စများအမှုဖြစ်ပွားတတ်ပါတယ်စေယုံကိုလူနာတရင်သွားမိတာမျိုးတွေကိုကိုယ်တိုင်စိတ်ကူတာမှုခံယူရတာမျိုးတွေဖြစ်တတ်ပါတယ်။ဂယုစိုက်ပြီးဘူးလို့အပ်ပါတယ်။ဒါကြောင့်တနင်္ဂနွေသားသမီးများအ내ရောင်ရှောင်ပေးရမှာဖြစ်ပါတယ်။ဒီကိုလာပိုင်းမှာကိုကနန်းနဲ့ပတ်သက်တာတွေကိုကနန်းနဲ့ကြားရောက်နေတာတွေရှောင်ပေးရမှာဖြစ်ပါတယ်။ကိုကနန်းနဲ့ပတ်သက်တဲ့ကနန်းမျိုးတွေနော်နေရမျိုးတွေကိုရှောင်ပေးရမှာဖြစ်ပါတယ်နော်။အဲ့တော့မိမိကိုယ်တိုင်စေယုံတက်ကုသမှုခံရတာတွေเนาะအဲ့တော့အစာအစိတ်တင်တာတွေဝမ်းပိုင်းနဲ့ပတ်သက်ပြီးတော့ဒုက္ခပီးတတ်ပါဒါကြောင့်မိမိတို့အိမ်မှာဘုရားစင်းကြီးတော်ဘုရားပုံတော်တို့မဟုတ်အဒီတကုံရောက်လာတတ်ပါတယ်ရောက်လာရင်အင်မတန်ကိုနမိတ်ကောင်းတယ်လို့ကြောက်ယူရမှာဖြစ်ပါတယ်အဲ့ဒီအခါကြားလို့ရှိရင်မိမိရဲ့ကံတရားတွေကကောင်းသွားပြီမိမိရဲ့အညံ့ညာပြေသွားပြီဒါကြောင့်ထိထိုးပြီးလို့မမေ့ပါနဲ့เนาะဒါမှမဟုတ်လည်းမိမိကိုယ်တိုင်ကိုယ်လာပိုင်းနဲ့မှဗတိတကုံးကိုဝယ်ယူပြီးတော့မှဗတိစိတ်ဒိဋ္ဌံလောက်တာမျိုးတွေလည်းဆောင်ရွက်လို့ရပါတယ်ရွှေနဲ့ပတ်သက်ပြီးတော့အဝင်မခံပါသေးနဲ့ဟောလက်ရှိကိုယ်မှာရှိနေတဲ့ရွှေတွေကပျောက်ဆုံးသွားတာမျိုးတွေကျပျောက်သွားတာမျိုးတွေပျက်စီးသွားတာမျိုးတွေဖြစ်တတ်ပါတယ်ဒါပေမဲ့ပြန်တွေ့မှာပါเนาะအဲ့တော့နှလုံးနဲ့ပတ်သက်တဲ့ယောဂမျိုးတွေပေါ့เนาะတတိထားပြီးဖို့လိုအပ်ပါတယ်ဒါကြောင့်တနင်္ဂနွေသားသမီးများယခုဒီကိုလာပိုင်းမှာစောင့်ရွက်ရမယ်ရေရာလေးတစ်ခုကိုပြောပြပေးမှာဖြစ်ပါတယ်เนาะဒါလေးကတော့ကျမတို့နေတဲ့ဖခင်ចောင်းဆောင်มาပဲเนาะနိုးထမင်း
ခုနှစ်ပကံကံလေးတတိလုံးနေတယ်လို့ထံမင်းခုနှစ်ပကံဖယားကိုဆုံးကပ်ပြီးပါမိမိရဲ့မွေးနေ့9နာရီ45မှာကတ်လူပြီးလို့ရပါတယ်เนาะအဲ့လိုကတ်လူပြီးတဲ့အခါမှာနှီးစီပန်းခုနှစ်ပွင့်ချီးဖြူကြီးတက်လက်ပါမိမိရဲ့အိမ်ဖယားမှာလူတန်းပေးတာပါဒါဆိုရင်မိမိတို့ပူလာပိုင်းတလားလုံးမှာအညံ့နေပြီးပြီးတော့မှမိမိတို့လှုပ်ဆောင်သမျှတွေအောင်မြင်သွားမှာဖြစ်ပါလေရှင်အဲ့တော့မိမိတို့ရဲ့အညံ့နေကိုဖြည့်ဖြောက်ပေးဖို့အတွက်ခြေဖြတ်ပေးဖို့အတွက်ကတော့မိမိဝတ်နေတဲ့အင်ဂျီအဟောင်းတစ်စုံကိုတထည်ပေါ့နော်ပစိုးယောက်ျားလေးဆိုတဲ့ပစိုးမပါလဲရတယ်ပါလဲရမိန်းကလေးဆိုတဲ့ထမိန်ပါလဲရမပါလဲရအပေါ်ပိုင်းအင်ဂျီဆိုလဲရတယ်เนาะအင်ဂျီအဟောင်းတထည်ကိုငါတန်နင်ခံစေလို့ပြောပြီးတော့မွေးနေ့ညမှာဝတ်အိပ်ပေးပါနောက်တနေ့မှာချောင်းတို့မြစ်တို့စီးနေတဲ့နေရာမျိုးမှာစွန့်ပစ်ပေးရမှာဖြစ်ပါတယ်စွန့်ပစ်တဲ့အခါမှာငါတန်နင်ခံစေမမတင်းနင်းပြောပြီးတော့ပစ်လိုက်ပါဒါဆိုရင်တလစာအညံ့နေချေပြတ်သွားမှာဖြစ်ပါတယ်ကဲတနင်္ဂနွေသားသမီးများစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံပါစေလူရာဆန္ဒတန်ပြည့်ဝနိုင်ပါစေเนาะအဲ့တော့အိမ်တော်ကြီးတွေအချစ်ကြီးတွေလည်းအဆင်ပြေကြပါစေလို့ကျွန်မကဆုမွန်တောင်းပေးလိုက်ပါတယ်ကျွန်မချစ်သူများအားလုံးမင်္ဂလာပါရှင်ရဝရဲ့နေရာနေကျွန်မကိုချစ်ခင်အားပေးကြတယ်ယုံကြည်အားပေးကြတယ်ခွန်ရသားသမီးများအားလုံးရှိနေပွားသားသမီးများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေနော်။တနေ့လသားသမီးများအတွက်ကိုလာပိုင်းတလားဆောင်အသေးစိတ်လေးတွက်ချက်ပေးမှာဖြစ်ပါတယ်နော်။ကျွန်မရဲ့ဗီဒီယိုလိုက်ကလေးကိုတနေ့လသားသမီးများရှိရင်ဒေချာလေးကျွန်မကိုစောင့်ကြည့်ပေးသွားပါ။စောင့်ရန်ရှောင်ရန်လေးတွေပါအသေးစိတ်ဟောပေးမှာဖြစ်ပါတယ်နော်။တနေ့လသားသမီးများကအတွင်ကူးပြောင်းတဲ့ကံကားလို့ပြောလို့ရပါတယ်ကိုလာပိုင်းမှာပေါ့နော်အဲ့တော့ကျမတို့ဒီကိုလာပိုင်းမှာတနင်္လာသားသမီးညာစီဝါရေးလုပ်ငန်းများနဲ့ပတ်သက်ပြီးတော့အယောင်းဝယ်တွေကောင်းနေပြန်လည်ကောင်းမွန်လာတဲ့အချိန်ကတခုတည်းဖြစ်ပါတယ်နော်အဲ့တော့မိမိတို့အနေနဲ့လုပ်ငန်းတစ်တီဆိုင်တစ်တီလုပ်မဲ့အချိန်ကအခါကောင်းဆိုလဲမှတ်မှားပါဘူးကိုလာပိုင်းမှာအကောင့်ထဲစပြီးခေါ်လို့ရပါပြီနော်ရစားရှိတဲ့ငွေကြေးများပြန်လည်ရရှိမဲ့အချိန်ကာလတစ်ခုစုလဲဟုတ်ပါတယ်เนาะအဲ့တော့မိမိတို့အနေနဲ့ကတင်းလာသားမိများကဘာသာရေးတော့ပြုလုပ်ပေးရမှာပါเนาะဒီအချိန်ဒီကာလမှာပေါ့အဲ့တော့အတိုက်ခံဖြစ်မဲ့နေသားညာကြတော့တင်းလာသားမိများ ਨੇ ဒီကာလလေးမှာနည်းနည်းရန်အပြုတဘောမျိုးတွေစကားများတာတွေရန်ဖြစ်တာမျိုးတွေကြုံတွေ့ရမှာဖြစ်ပါတယ်ဒါကတော့တင်းကုန်နေသားမိနဲ့အင်္ဂါသားမိများပဲဖြစ်ပါတယ်เนาะအဲ့တော့မိမိတို့အနေနဲ့မိမိတို့လုပ်ငန်းမှာပါဖြစ်ဖြစ်မိမိတို့ရဲ့လူမှုပါဝင်ခြင်းမှာပဲဖြစ်ဖြစ်မိမိတို့မိသားစုမှာပဲဖြစ်ဖြစ်တင်းငွေသားသမီးအင်္ဂါသားသမီးပါခဲ့ရဆိုရင်ကိုယ့်ဘက်ကနေစကားအပြောအဆိုလေးတွေသတိထားပြီးတော့လှုပ်ဆောင်ပေးလို့လုပ်ပါတယ်နော်ဒါဆိုရင်တင်းလာသားသမီးတွေကဒီကိုလာပိုင်းမှာကံညံ့နေတာတွေကောင်းတော့မှာဖြစ်ပါတယ်ကံကညံ့နေတာမဟုတ်ပါဘူးမိမိရဲ့လုံရဲ့လေးတွေမိမိရဲ့အပြုမူလေးတွေမိမိရဲ့အပြောအဆိုလေးတွေကမကောင်းတဲ့ပက္ခုလှုပ်ဆောင်ပြီးလို့ကံညံ့တယ်လို့ခေါ်ပါတယ်နော်အဲ့တော့မိမိကအခုဒါလေးတွေဒီအချက်လက်လေးတွေဒီလိုလေးဖြစ်မယ်ဆိုတာကြိုသိထားပြီးဆိုရင်ရှောင်လိုက်တယ်ဆိုရင်မိမိရှိကိုကန်စားတာတွေအညံ့တွေရောက်လာတော့မှမဟုတ်ပါဘူးနော်အဲဒီလိုပါပဲတနေ့လာသားသမီးတွေကတနေ့ခုနေ့နေ့တွေမှာအင်္ဂါနေ့တွေမှာစနေနေ့တွေမှာအရေးကြီးတဲ့ကိစ္စတွေဆောင်ရွက်ခြင်းတွေမလုံးမိဘူးလိုအပ်ပါတယ်เนาะဒီကိုလာပိုင်းဆိုတာကမိမိတို့အနေနဲ့အတွင်ကူးပြောင်းတဲ့ကာလလို့ပြောလို့ရပါတယ်။ကောင်းတဲ့ဘက်ကိုအတွင်ကူးပြောင်းနေတာပါเนาะအဲ့တော့မိမိအနေနဲ့ကမိမိနဲ့အကျိုးမပေးတဲ့နေ့အတိုင်းခံနေ့တွေဆိုတာဒီကိုလာပိုင်းမှာဖြစ်ပေါ်လာတဲ့နေ့ပေါ့เนาะအဲ့ဒါကတော့တနင်္ဂနွေသားသမီးအင်္ဂါသားသမီးစနေသားသမီးเนาะတနင်္ဂနွေသားသမီးအင်္ဂါသားသမီးစနေသားသမီးနဲ့မိမိအနေနဲ့ဆက်တူစီးပွားရေးလုပ်မယ်စကားတွေပြောဆိုမယ်ဒီသားစုထဲမှာလည်းရှိတယ်ဆိုရင်အ ਨੇ အချင်းတိုက်ခံအပြုတော်လေးတွေတုံတွေးရမှာဖြစ်ပါတယ်
တော့မိမိအနေနဲ့ကြတော့ခရီးသွားတဲ့ကိစ္စမျိုးကြီးအရန်ကိုကောင်းမှမှာတယ်ခရီးနဲ့ပတ်သက်တဲ့လုပ်ငန်းမျိုးကြီးရှိတယ်ဆိုရင်ကောင်းတယ်ပေါ်လို့ရပါပြီစတင်ပြီးတော့ပေါ့နော်အဲ့တော့လုပ်ငန်းတွေရင်းနှီးမြှုပ်နှံတာမျိုးတွေပြုလုပ်လို့ရပါတယ်နော်နောက်တစ်ခုအနေနဲ့ကြတော့ဒီကာလလေးမှာစီးပွားရေးအခြေအနေတွေကပုံမှန်ပြန်ပြီးတော့ဖြစ်လာတဲ့ကာလဖြစ်ပါတယ်နော်ဒီ6လပိုင်းမှာပေါ့နိုင်ငံရေးနဲ့ပတ်သက်တာတွေမလုံးမိဖို့လိုအပ်ပါတယ်နော်အဲ့တော့မိမိအနေနဲ့ကြတော့ဟိုမှန်ကန်တဲ့အချိန်မှာကောင်းမွန်တဲ့လှုပ်ဆောင်ချက်တွေနဲ့သွားမယ်ဆိုလို့ရှိရင်အိန္ဒိယပြောင်းရွှေ့အလုပ်ပြောင်းရွှေ့ကျန်းမာရေးတွေပြန်လည်ကောင်းမွန်လာတာမျိုးတွေတွေ့ရမှာပါเนาะအဲ့တော့အခြေအနေမှာပဲဖြစ်ဖြစ်အိမ်ဆောင်ရေးမှာပဲဖြစ်ဖြစ်ပြန်လည်သိမြတ်သွားပါလိမ့်မယ်သားသမီးနဲ့ပတ်သက်ပြီးတော့လည်းသားသမီးရည်တနာတွေရရှိမှာဖြစ်ပါတယ်เนาะအဲ့တော့သားကောင်းသမီးကောင်းလေးတွေဒီကာလမှာလည်းရရှိတတ်ပါတယ်မျိုးဖွားတတ်ပါတယ်เนาะနောက်တစ်ခုကကြတော့မိမိအနေနဲ့ဒီကာလလေးမှာကံမြင့်မယ်ဟိုမိမိရဲ့ဆောင်ရွက်ချက်ကလေးတွေအောင်မြင်ခြင်းနဲ့ဆိုရင်မြတ်စွာဘုရားရှင်ကိုနွားနို့လေးကပ်ပြီးပါတကြီးရွယ်ဦးခိုးအပွားကိုလည်းနွားနို့လေးမကြလူရန်ပြီးပါနောက်တင်းလာသားသမီးတွေကရေအိုးလေးတွေเนาะဟိုလမ်းပြီးမှရေအိုးလေးတွေလူပေးတာပဲဖြစ်ဖြစ်နောက်တစ်ခုဖခင်เจ้าကံဒီမှာရေလှူဒန်းပြီးတာပဲဖြစ်ဖြစ်မကြခဏရေလှူပန်းပြီးတော့ဒါဆိုရင်ကိုယ့်ရဲ့အញ្ញံနေလဲကြည်သလိုကိုယ့်ရဲ့ကျမ်းမာရေးတွေလည်းပြန်မကောင်းမလာပါနဲ့လားစေယုံစေကမ်းမှာရောက်ရှိနေတဲ့တင်းလာသားမီးတွေကအမြဲဆုံးကျမ်းမာခြင်းနဲ့ဆိုလို့ရှိရင်ရေလှူပေးပါနော်ရေကဘလောက်လှူရမလဲဆိုရင်မိမိတို့အနေနဲ့ရေတန့်မှုနဲ့ဆိုရင်ရေလေးဘူးဘုရဘူးတောင်မှာသွားတူပေးလိုက်ပါမကြိုင်ရင်ကျမ်းမာရေးတွေပြန်လည်ကောင်းမွန်သွားပါလိမ့်မယ်။စေးရုံကလည်းအမြန်ဆုံးဆင်းရပါလိမ့်မယ်နော်။နောက်စာနဲ့စေးနဲ့တဲ့ပြီးတော့မှဆီယံဝင်နေနဲ့ကိုယ်ပေါ်မှာပို့ပြီးတော့ကြည့်ရှုစောက်ရှောက်တာမျိုးတွေခံရမှာဖြစ်ပါတယ်နော်။အဲ့တော့တနင်္လာသားသမီးတွေကဒီ6လပိုင်းကို19မကူကာလ9လပိုင်းနဲ့ရောက်လာပြီဆိုရင်လက်မထောင်လို့ရပါဘူး။တနင်္လာသားသမီးတွေတန်လျာအတွင်ကူးပြောင်းတဲ့ကာလကိုရောက်ပါပြီနော်။ဒါကြောင့်တနင်္လာသားသမီးများ9လပိုင်းမှာစိတ်ချမ်းသာခြင်း၊ကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေ။အရေးကြီးတဲ့အချက်တစ်ချက်ရှိပါတယ်။တနင်္လာသားသမီးရဲ့အနီရောင်ဝယ်စားလုံးဝဝတ်လို့မရပါဘူးနော်။အနီရောင်ဝယ်စားလေးကိုဒီ9လပိုင်းမှာရှောင်ပေးပါ။နောက်တစ်ခုကကြတော့အနောက်မြောက်ထောက်အရက်ကိုခရီးမထွက်ကြပါဘူး။ခေါင်းပေးမအိပ်ရပါဘူး။ဒါဆိုရင်ရပါပြီ။ Okay.စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းတွေနဲ့ပြည့်စုံနိုင်ကြပါစေရှင်။အင်္ဂါတွေเนาะ6လပိုင်းမှာကံတောင်းပါတယ်เนาะအင်္ဂါတွေပေါ့เนาะ။အင်္ဂါတွေကိုသွက်ချက်ကြည့်တာခြင်းနဲ့အာရမှုရရှိတယ်เนาะ။အင်္ဂါတွေရတဲ့ဆုံးရှုံးမှုအတွက်ပေးဆက်ရခြင်းတွေရင်ဆိုင်နေရတဲ့ကာလတူဖြစ်တယ်နော်အဲ့ကာလကိုကြော်ဖြတ်ပြီးဒီ6လပိုင်းမှာကြတော့မိမိတို့ရဲ့စိတ်သက်အားတွေခွန်အားတွေမိမိတို့ရဲ့ယုံကြည်ချက်တွေဟာပြည့်ဝလာလိမ့်မယ်ဒါကြောင့်အင်္ဂါသားသမီးလေးတွေကျမရဲ့ဗီဒီယိုလိုက်ကလေးကိုကြည့်ရှုနေတဲ့ဆင်အစာဆုံးလေးကြည့်သွားပြီပါနော်အသေးစိတ်လေးဟောပြီးမှဖြစ်ပါတယ်နော်အင်္ဂါသားသမီးအဲ့တော့အင်္ဂါသားသမီးတွေကမိမိတို့နဲ့တွဲဖက်ပြီးတော့မပြုတ်လုတင်တဲ့နေနံနှစ်ခုရှိပါတယ်။ဒါလေးကတော့တနင်္လာကြတာပဲဖြစ်ပါတယ်နော်။ဒီ6လပိုင်းမှာတနင်္လာသားသမီးကြတာပဲသားသမီးနဲ့စက်သူလုပ်ငန်းတွေပိုင်းလုပ်မယ်ဆိုရင်အထူးတတိထားဖို့လိုအပ်ပါတယ်နော်။မိမိတို့ရဲ့စကားပြောစုံတာအစတတိထားပြီးတော့လှုပ်ဆောင်မယ်ဆိုရင်အောင်မြင်တတ်ပါတယ်အဲ့တော့မိမိတို့ဗာလီပဲလှုပ်လို့အင်္ဂါနီးနဲ့ကြာတာမီးနေတော့ရှောင်လိုက်ပါအကောင်းဆုံးနေရာတော့စနေနေ့ကောင်းပါတယ်နော်စနေနေ့ဒီမှာပြုလုပ်မယ်ဆိုရင်ကောင်းတယ်တောက်ကြနေ့ဒီမှာပြုလုပ်မယ်ဆိုရင်လည်းအောင်မြင်ရရှိမှာဖြစ်ပါတယ်အဲ့တော့မိမိတို့အနေနဲ့ဒီကာလမှာ9လပိုင်းမှာလုပ်ငန်းတွေကိုဖြည်းဖြည်းလေးနဲ့လျှော့ချပြီးတော့မှအနားယူတင်တဲ့ကာလတစ်ခုဖြစ်ပါတယ်
ခยีထွက်တာမျိုးတွေပြုလုပ်ပေးပါစိတ်ရောလူရောအနားယူလိုက်ပါတဲ့เนาะအင်္ဂါတွေကဒီကိုလာပိုင်းမှာဆိုလို့ရှိရင်အနားယူရမယ့်အချိန်ကာလပျော်ခยีသွားတာမျိုးတွေလှုပ်ဆောင်ပြီးရင်လည်းရပါတယ်เนาะစိတ်ဟိုအနားပေးလိုက်တာပေါ့เนาะအဲ့တော့တောက်လျှောက်မှာအင်္ဂါတွေကညံ့တယ်ဆိုးတယ်လို့အခြေတွေကထွက်လာတဲ့အခါမှာဒီခုနလပိုင်းမှာနည်းနည်းလေးကောင်းသလိုရှစ်လပိုင်းမှာကောင်းမလာဘူးဒီကိုးလပိုင်းမှာကျတော့အနားယူတဲ့နေပြီเนาะအင်္ဂါတွေအလုတ်အများကြီးလှုပ်ဆောင်နေရတယ်ရက်ပစ်လိုက်ပါပြီးသွားရင်အပျော်ခီးထွက်တာလို့เนาะဖျားဘူးခီးထွက်တာလို့စိတ်ပန်းဖြစ်ခီးထွက်တာမျိုးတွေသွားပြီးမယ်ဆိုရင်ပိုကောင်းပါတယ်เนาะအဲ့တော့ဒီကာလလေးမှာအိမ်ရောင်းဝယ်မှားတတ်ပါတယ်เนาะဆုံးဖြတ်ချက်တွေမှားတတ်ပါတယ်အိမ်ရောင်းဝယ်လုပ်ငန်းတွေလုပ်မယ်ဆိုရင်သတိထားပေးပါအနုပညာသမားတွေကြတော့အနုပညာလောကမှာမိမိရဲ့ပြောဆိုလေးတွေသတိလေးထားပြီးဖို့လိုအပ်ပါတယ်မမျှော်လင့်မဲနဲ့မိမိပြောလိုက်တဲ့စကားတပုံးကြောင့်မိမိရဲ့နာမည်ဂုဏ်သတင်းတွေထိကြိုက်ကြပါတယ်နော်ဒါကတော့အင်္ဂါသားသမီးများဖြစ်ပါတယ်နော်အဲ့တော့လူပညာလုပ်ငန်းနဲ့ပတ်သက်ပြီးဆက်တဲ့ကောင်းတွေဝန်တာတက်ပါတယ်ခကြီးအဝေးကြီးတွေတောင်းရတက်ပါတယ်เนาะပျော်ရွှင်မှုတွေရလာတက်ပါတယ်တဲ့စိတ်ရောကိုယ်ရောလန်းဆန်းတဲ့ကာလဆိုတာဒီကုလပိုင်းမှာပဲဖြစ်ပါတယ်တဲ့เนาะအင်္ဂါသားတွေအချစ်ရေးပဲဖြစ်ဖြစ်အိမ်တော်ရေးပဲဖြစ်ဖြစ်တဲ့မိမိအနေနဲ့မေတ္တာစိတ်ကလေးနဲ့ဒါသိခံသွားမယ်ဆိုရင်အောင်မြင်မှုတွေရတက်ပါတယ်တဲ့ချစ်သူရှိရာမမျှော်လင့်မဲနဲ့ကောင်းမွန်တဲ့သတင်းစကားတွေဝမ်းသာစရာသတင်းစကားတွေလည်းကြားရတတ်ပါတယ်လက်ဆောင်တွေလည်းရရှိတတ်ပါတယ်เนาะအဲ့တော့ဒီဝန်ထမ်းဖြစ်မဲ့ဆိုရင်အနုပ်နေရာတွေရောင်းရှိရတတ်ပါတယ်ညီကိုမောင်နှမဆွေမျိုးသားချင်းတူကြောင်းစိတ်ညစ်စရာစိတ်တော့ကရောက်စရာတွေအင်္ဂါတွေကြုံတွေ့နိုင်ဒါကြောင့်မိမိတို့အနေနဲ့ဒီကာလလေးမှာအဖြူရောင်တို့မဟုတ်အဝါရောင်ရွှေရောင်တစ်ခုခုနော်ကိုယ့်ထဲနှိမ်ကြတဲ့လူစည်ရွံ့ပါတဲ့လူတဲ့ပြူပေးလိုက်ပါဗာလေးပဲဖြစ်ဖြစ်ပေါ့နော်ဖြူရောင်ပါရမယ်အဝါရောင်လေးပါရမယ်နော်အဝတ်အထည်ဆိုလည်းရတယ်နော်ဗာလေးပဲဖြစ်ဖြစ်မိမိတတ်နိုင်တဲ့ပကံလေးဝယ်ပြီးတော့မှဒီကံနာမျိုးတွေလှူဒါန်းနာမျိုးတွေပြုလုပ်ပြရမှာဖြစ်ပါတယ်အဲ့တော့တနင်္လာဒီအင်္ဂါသားသမီးတွေကဒီတနင်္လာသားသမီးနဲ့ပတ်သက်ပြီးတော့ကြာသာပြီးသားသမီးနဲ့ပတ်သက်ပြီးတော့စိတ်ညစ်ရမယ်စိတ်တော့ကရောက်အဲ့တော့မိမိရဲ့ချစ်သူမိမိရဲ့ခွန်မွန်တနင်္လာတွေကြာသာပြီးဖြစ်နေရင်တော့ဒီကုလပိုင်းမှာတိုက်ခံနေပြီးရံဖြစ်စကားများတာမျိုးတွေမကြောက်ခဏကြုံတွေ့ရမှာဖြစ်ပါတယ်အဲ့တော့မိမိအနေနဲ့စကားပြောလေးနည်းနည်းလေးစင်ကြင်ပြီးလိုက်ပေါ့စကားရင်အများကြီးမပြောနဲ့တော့ပေါ့ဗာရာကြီးတွေလုပ်ပေါ့ဒိဋ္ဌံပတိတွေစိတ်မှာပေါ့ဟုတ်ဘူးလားစကားမပြောလေးဟိုကောင်းပြီပေါ့နော်ဒီကိုလာပိုင်းမှာအင်္ဂါသားသမီးတွေကမလို့အရင်စကားလုံးဝမပြောနဲ့ကိုကအောင်မြင်ချင်တာကိုအောင်မြင်ချင်စကားပြောနဲလိုက်ပေါ့ကဲအင်္ဂါသားသမီးတွေဒီကိုလာပိုင်းမှာရေတံရလေးကတော့တောက်ရည်စစ်တစ်ခုမိမိရဲ့နာမည်လေးရေစစ်မှာရေးပြီးတော့လှူပေးပါဖះเจ้าငန်းนี่ปุ้งพี่เจ้าငန်းนี่มาหลู่ดันไปเลยยาบาได้มาจาๆหลู่ไปเลยยาบาได้เนาะตาวีซีลีหลู่ไปมาบานาวตะคู่นี่เนี่ยเองาตาลีอ่ะสนีท้องโตวาบา2สีบัน9ป่วนหลู่ไปบาบี9ตันอูซอပြီးတော့สุตามาเองาจูนี้เนี่ยตะกว่าเองาตาลีเนี่ยจ้ามาบาสิจ้ามาบาสิဆိုပြီးတော့เองาจูดันนี่สะပြီးတော့มาจูชิคุณปัดပြီးတော့มาจูดันสิหลุดแล้วไปมาဖြစ်ပါတယ်ဒါလို့ရတော့နှီးစီပဲ9ပွင့်နဲ့မီး9တိုင်ဖြစ်ပါတယ်เนาะဂျိုတိုင်စီကိုတူရဲ့အခါမှာလဲနှီးစီပဲ9ပွင့်မီး9တိုင်ထုံးပြီးသွားမှာဖြစ်ပါတယ်ဒါဆိုတစ်လလုံးအင်္ဂါသားကြီးကံကောင်းပါပြီရှင်ကဲအင်္ဂါသားကြီးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနေနဲ့ကြည်စုံနိုင်ကြပါစေရှင်မမိတ်ဆွေများအားလုံးမင်္ဂလာပါရှင်
အခုတခါကြာသာလေးသားသမီးများတွေဟောပြောပေးမှာဖြစ်ပါတယ်เนาะ6လပိုင်းမှာကြာသာလေးသားသမီးတွေကနည်းနည်းတော့ထူကြပါတယ်เนาะအဲ့တော့ဒီ6လပိုင်းမှာကြာသာလေးသားသမီးတွေပြုလုပ်ရမယ့်ရည်ရွယ်တွေကိုအရင်ဦးဆုံးပြောပြမှာเนาะထူကြကောင်းမွန်စေခြင်းနဲ့ဆိုရင်ဒီရည်ရွယ်လေးကိုပြုလုပ်ရမှာเนาะကြာသာပရိနေ9:45မှာနှမ်းစီနဲ့ရသဘုရားရှင်ကိုမိပူတော်ပေးရမှာဖြစ်ပါတယ်เนาะစီမိွက်လေးထဲမှာနှမ်းစီချဲ့ပြီးတော့มาလေမိပူတော်ပေးမှာเนาะအဲ့ဒါအဲ့တော့ပြီးသွားလို့ရှိရင်ညောင်ပင်ကိုသွားပြီးတော့တဲကိုနှုတ်စီဘူးလေးနဲ့ဘူး20ပေါ့เนาะညောင်ပင်ချင်းကိုခင်းပေးရမှာဖြစ်ပါတယ်တဲခင်းပေးရမှာပါเนาะညောင်ပင်ရဲ့ချင်းအဲ့ဒီလိုမခင်းပေးခင်မှာဒီစာရွက်လေးမှာဒီဂါရာလေးတစ်ခုကိုရေးတော့မယ်เนาะစာရွက်အဖြစ်လေးမှာအဲ့ဂါရာလေးကတော့ဘောဘောဘာဘာစစစနီးဆိုတဲ့ဂါရာလေးပဲဖြစ်ပါတယ်เนาะအဲ့ဒါလေးကိုဒီစက်ကူလေးမှာရေးပြီးတော့မှညောင်မင်းချင်းနဲ့မှာထားပြီးွားရင်အပွားနေတဲလို့စီဘူးနဲ့ဘူး20ကိုခင်းမိရမှာဖြစ်ပါတယ်အဲ့လိုမျိုးလေးပြုလုပ်ပေးခြင်းအားဖြင့်သာသာပြီးသာသမီးတွေကဒီ6လပိုင်းမှာကံအညံ့နေမကောင်းတဲ့ဂျူစီဂျူနေနေဘလို့အနည်းငယ်မျိုးပဲလာလာလူမြောက်သွားမှာဖြစ်ပါတယ်အညံ့ကြီးပြေးသွားမှာဖြစ်ပါတယ်နော်မိမိတို့လှုပ်ဆောင်ချက်တွေလည်းအောင်မြင်လာမှာဖြစ်ပါတယ်ဒီရေရာလေးကအရန်ကိုအရေးကြီးတဲ့ရေရာလေးဆုံးလို့အရင်ဦးဆုံးပြောပြပေးကြပါမယ်နော်အဲ့တော့သာသာပြီးသာသမီးတွေကဒီကာလလေးမှာကုသိုလ်ကောင်းမှုများများပြုလုပ်ရမယ့်ကာလလို့လည်းပြောလို့ရပါတယ်เนาะသာသာပြီးသာသမီးတွေကဒီကာလမှာကုသိုလ်ကောင်းမှုများများလေးပြုလုပ်ပေးပါမေတ္တာတုပ်လေးရွတ်ပါမေတ္တာစိတ်ကလေးထားပါစိတ်ရှိပါအဲ့တော့ကိုယ်မှာအောင်မြင်မှုတွေလက်တကမ်းမှာရောက်လာပြီဆိုရင်ကာလလည်းပြောလို့ရတယ်เนาะနောက်တစ်ခုကကိုမရောက်ဘူးရဲ့နေရာလေးရောက်သွားတတ်ပါတယ်ဖျားဘူးဒီပေါ့နော်တကိုးကြီးရဲ့ခင်ဗျားခွေးကြီးတွေကအစားဖတ်ပြရလိမ့်ပါနော်ဖတ်ရတတ်ပါလေအဲ့တော့ပြောချင်တာကတခုခုလုံးမှဆိုရင်အလောတကြီးမလုံမိဖို့လိုအပ်ပါတယ်ဆုံးဖြတ်ချက်တွေချက်ချင်းလက်ငင်းကြီးချတာမျိုးတွေပြုမှုဆောင်ရွက်လိုက်တာမျိုးတွေရှောင်ပြရမှာဖြစ်ပါတယ်အလုံရှာနေရင်ဇာတာပရိတာသမီးတွေက6လပိုင်းမှာလုံးနေရာကောင်းကြီးရရှိကြပါတယ်အလုပ်ကောင်းရမယ်နေရာကောင်းကြီးရမယ်ဒါမှမဟုတ်ရင်အိမ်နေရာအပြောင်းရွှေ့လေးအလုပ်အပြောင်းရွှေ့လေးပေါ်ပေါက်လာတတ်ပါတယ်ကိုယ့်ရဲ့ရည်ရထားတဲ့လူချစ်သူအဟောင်းပေါ့နော်ကိုယ့်နဲ့လက်ထပ်မဲ့သူကိုယ့်နဲ့အရင်တော့ပတ်သက်ခဲ့သူတွေဒီကိုယ့်လပိုင်းမှာပြန်လည်ဆက်တွေ့လာမယ်ဆက်တွေ့ကောင်းကြီးပြန်လည်ရရှိလာတတ်ပါတယ်မိမိတို့ရဲ့နေတဲ့အိမ်မှာမြတ်စွာဘုရားရှင်ပေါ့နော်ဘုရားစီးလူတော်ကြီးကြွလာတာတို့เนาะကိုယ်ပွင့်စရာဘာသာရေးနဲ့ပတ်သက်တဲ့ပုံတော်မူကြီးဝင်လာတာတို့เนาะတကိုးကြီးဖျားရှင်သူဝိယဟန္တာပုံတော်ကြီးဝင်ရောက်လာတာမျိုးကြီးကြုံရမှာဖြစ်ပါတယ်အဲ့ဒီလိုဝင်ရောက်လာတဲ့အခါကျရင်မိမိတို့ခြိထိုးပေးဖို့လိုအပ်ပါတယ်ခြိပောက်ပေးရှိပါတယ်เนาะဝင်နှန်းဖြစ်တဲ့ဆိုရင်အလုပ်ပြောင်းမယ်နေရာပြောင်းမယ်သွားတတ်ပါတယ်အဲ့တော့ရွှေလုပ်ငန်းနဲ့ပတ်သက်ပြီးတော့ဆုံးဖြတ်ချက်အမားတွေဆုံးဖြတ်ပြီးလို့ရှုံးနေပေါ်လာတတ်ပါတယ်နည်းနည်းလေးဒီစိုက်ဖို့လိုအပ်ပါအနုပညာရှင်သမားတွေကကြတော့အနုပညာရှင်မှာမိမိရဲ့လုပ်ရဲ့မိမိရဲ့ဒီမထင်မဲ့ပဲနဲ့ပြောလိုက်တဲ့ဆောင်ရွက်ချက်လေးတစ်ခုပေါ်မှာပဲမိမိရဲ့နာမည်ဂုဏ်ကလေးနေထိခိုက်စေတတ်ပါတယ်နည်းနည်းလေးဒီစိုက်ပြီးလို့လိုအပ်ပါတယ်ဒါပေမဲ့အကူကြီးကောင်းနေဆက်တယ်ကောင်းနေဝင်ရောက်လာတတ်ပါတယ်။ရဝေးကြီးတွေလည်းတွားရတတ်ပါတယ်။အမှုညာရှင်သမားတွေကနော်။နောက်ငွေကြေးနဲ့ပတ်သက်ပြီးတော့လည်းအင်မတန်ကိုကံကောင်းနဲ့လာလို့ပြောလို့ရပါတယ်နော်။တော့ငါအစာငါအဆုံးခြီကိုထိုးပြီးပါ။တာတာဝိသားသမီးတွေကနော်။အဲနောက်တစ်ခုကျမတို့ဒီရေနံနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေ၊စီနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေမှာအကျိုးမြတ်တွေရရှိတတ်ပါတယ်။ဒါကြာသာပေးသားသမီးတွေကကျမတို့ဒီအင်္ဂါနေ့မှာမြတ်စွာဘုရားရှင်ကိုအဝါရောင်ပန်းလေးတွေကတ်လို့ပြီးပါအဝါရောင်ပန်းလေးတွေเนาะမြတ်စွာဘုရားရှင်ရေအတွက်ကမလို့
များများလေးနဲ့ဝေစာနေအောင်ကိုအင်ရမြတ်စွာဘုရားရှင်ကိုလှူပေးလဲရတယ်တကူးသူများမှာလှူပေးလဲရတယ်လှူရမဲ့ပန်းတော့ဒီကိုလာပိုင်းမှာအဝါရောင်ပန်းလေးဖြစ်ပါတယ်ကဲအခုကျွန်မကျန်သာပြီးသားသမီးတွေအရေးကြီးတဲ့ရေတရာလေးတစ်ခုကိုပြုလုပ်ခိုင်းချင်ပါတယ်။ဒါလေးကတော့ခုနကကျွန်မပြောသလိုမိမိရဲ့မွေးနေ့9:45မှာနှမ်းစီထွန်းပေးရမယ်။နောက်တစ်ခုကကြတော့ရွှေဆိုင်တို့ရွှေပြားเนาะရွှေချတဲ့ရွှေပြားပေါ့เนาะအဲ့ဒါလေးကိုမိမိတို့ရဲ့အိမ်များမှာထူရန်ပေးထားရမယ်เนาะ။ဘာဖြစ်လို့လဲဆိုရင်နှစ်တည်နာရီရက်တွေကောင်းမှုအတွေ့ကျွန်မတို့ကရွှေဆိုင်ကြီးရွှေပြားတွေထူရန်ပေးရင်ကောင်းတဲ့ကံတွေရောက်လာတတ်ပါတယ်ကောင်းတဲ့ရည်တည်ကိုကြုံရမှာဖြစ်ပါတယ်เนาะနောက်တစ်ခုအနေနဲ့ကြာတော့ဒီကျမတို့နှမ်းစီကိုထူတယ်ဆိုတာကနှက်ခတ်ကိုပူစားပြီးတာပဲကျမတို့ရဲ့နှက်ခတ်တွေမကောင်းဘူးကျမတို့ရဲ့ဂျူတွေညံ့နေတယ်ဆိုရင်နှမ်းစီနဲ့ဝီပူစော်ပေးရပါတယ်ဒါဆိုရင်မိမိတို့ရဲ့အညံ့တွေပြေပြောက်သွားမှာဖြစ်ပါတယ်เนาะကဲကြာတာဝိတာမိများအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနေနဲ့ကျေးဇူးတင်ကြပါစေ။စိတ်တော်တိုင်းကိုပါလူရဆန္ဒကြီးလည်းပြီးဝနိုင်ကြပါစေရှင်။ရေဒီယာနဲ့ပတ်သက်လို့မရှင်းဘူးဆိုရင်ကျမရဲ့ Fiber မှာလာရောက်မေးလို့ရပါတယ်။ Telegram ကနေတဲ့အကောင့်ပြန်ပြီးဖွင့်ထားပါတယ်။မေးလို့ရပါတယ်နော်။အဲ့တော့ကျမရှိကိုဆက်သွယ်မယ်ဆိုရင်3998980155ဒီနံပါတ်တစ်ခုပဲသုံးပါရနော်။Telegram မှာတော့တခြားနံပါတ်တစ်ခုနဲ့ဖွင့်ထားတာဖြစ်ပါတယ်။ကဲကျမကိုကြည့်ရှုအားပေးကြတဲ့မိတ်ဆွေများကိုပြောချင်တာကြတော့ကျမကဒီခေါကားမှာလဲပေးနေဟောပေးနေရတဲ့ဒီ Viber ကနေရော Messenger နေရနေရောဆိုတော့အဖက်ဘက်ကနေစာတွေပို့နေတာကိုပြန်ပြီးနေရတယ်ပေါ့နော်။အဲ့ဒီတွေကျမကစာတွေပြန်တဲ့အခါမှာနောက်ကြခြင်းနဲ့နောက်ကြမယ်။ဖုန်းတွေခေါ်တဲ့အခါမှာလဲကင်ခြင်းမှလဲကင်ဖြစ်ပါတယ်နော်။အဲ့ဒီဘက်ကိုလည်းကြိုပြီးတော့တောင်းပန်ပါတယ်ကျမကိုဖုန်းမခေါ်ပဲနဲ့ Viber နေစာပို့ထားမယ်စာမေးမယ်ဆိုရင်ပို့ပြီးကျမအတွက်အကူအညီရပါတယ်ကျမမိတ်ဆွေများအားလုံးမင်္ဂလာပါရှင်ရဝေးရနေ့ရနေ့ကျမကိုကြည်ပြအပြေးကြတယ်ယုံကြည်အပြေးကြတယ်နော်ခုနှစ်သားသမီးများအားလုံးရှင်းနေခွာသားသမီးများအားလုံးနေ့စဉ်ဒီတိုင်းမှာစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်ကိုယ်ကျမတောက်ကြသားသမီးများတွေကိုးလာပိုင်းတနဆန်ကိုအသေးစိတ်ကလေးတွက်ချက်ပေးထားပါတယ်เนาะဒါကြောင့်ကျမရဲ့ဗီဒီယိုလိုက်ကလေးကိုကြည့်ရှုနေကြတဲ့အချိန်မှာတောက်ကြသားသမီးများပါတယ်ဆိုရင်အစာဆုံးလေးကြည့်သွားပြီပါเนาะအရန်ဟုတ်အရေးကြီးပါတယ်ဒီကိုးလာပိုင်းမှာတောက်ကြသားသမီးတွေကเนาะဘာကြောင့်လဲဆိုရင်တောက်ကြသားသမီးတွေကအလုံးနဲ့ပတ်သက်ပြီးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အနှောက်အယှက်များစွာတွေ့ကြုံရမှာဖြစ်ပါတယ်เนาะကိုးလာပိုင်းမှာပေါ့ဒါပေမဲ့စိုးရိမ်စရာမရှိပါဘူးကျမအခုပြောမဲ့ရည်ရွယ်လေးကိုသိချာလေးလုပ်ပြီးပါဒါဆိုရင်မိမိတို့ရောက်လာမဲ့အကျိုးဆက်တွေလွန့်ထွက်သွားမှာဖြစ်ပါတယ်เนาะအဲ့တော့ပြဿနာတစ်ခုဖြစ်ပြီဆိုရင်တောက်ကြသားသမီးတွေကဒီကိုလာပိုင်းမှာစိတ်မလိုပါနဲ့ရံမလိုပါနဲ့စုံပြတ်ချက်တွေမညံပါနဲ့ဖြည်းဖြည်းလေးနဲ့တည်ငြိမ်စွာဖြည့်ရှင်းသွားမယ်ဆိုရင်ကိုယ့်ရဲ့လုံဆောင်ချက်တွေအောင်မြင်ပါတယ်အဲ့တော့တောက်ကြသားသမီးတွေကဘယ်နေရာမဆိုမှာဘယ်နေရာမဆိုအကောင်းရင်ဝါရာလေးနဲ့ကြည့်ရှုပြီးတော့ရှေ့ဆက်ပြီးတော့လုံဆောင်ပါဒီကိုလာပိုင်းမှာတောက်ကြသားသမီးတွေကခရီးဝေဝေသွားခြင်းတွေကိုရှောင်ရမှာဖြစ်ပါတယ်နောက်တစ်ခုကနိုင်ငံခြားသွားဖို့ဗီဇာတွေပိုင်းလုတ်ထားတယ်ဆိုရင်ပယ်ချခံရတတ်ပါတယ်ရက်ဆိုင်ခံရတတ်ပါတယ်မသွားဖြစ်ပြီးမသွားဖြစ်သေးပဲနဲ့ကြံ့ကြာနေတာမျိုးတွေလည်းတွေ့ကြုံရမှာဖြစ်ပါတယ်အဲ့ဒီအတွက်နဲ့ပတ်သက်ပြီးတော့စိတ်တော့ကမရောက်ပါနဲ့တောက်ကြသားသမီးတွေအတွက်အခုပြောပြမယ့်ရည်ရည်လေးကိုသိချာလေးလုပ်ပါဒါဆိုရင်ကောင်းကျချမ်းသာရရှိမှာဖြစ်ပါတယ်မိမိတို့အနေနဲ့ကုန်ပစ္စည်းများစွာတူလောင်ထားတယ်ဆိုရင်အထူးကူစိုက်ပေးဖို့လိုပါတယ်တောက်ကြသားသမီးတွေကဒီကုလပိုင်းမှာကုန်ပစ္စည်းရောင်းဝယ်နေတဲ့ပတ်သက်ပြီးတော့များစွာတူလောင်ခြင်းရှောင်ပေးရမှာဖြစ်ပါတယ်အရှုံးပေါ်တတ်ပါတယ်စုံပြည့်ချက်တည်းမှတ်တယ်ပါတယ်เนา
နောက်တစ်ခုအနေနဲ့ငွေကြေးနဲ့ပတ်သက်ပြီးတော့ရင်းနှီးမြှုပ်နှံတဲ့နေရာမှာကားကိစ္စတွေမော်တော်ကားနဲ့ပတ်သက်တဲ့ကိစ္စတွေအိမ်ခြံကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာငွေကုန်ကြီးကြများတတ်ပါတယ်ဒါပေမဲ့အစပိုင်းမှာခက်ခဲတယ်လို့နဲ့နောက်ပိုင်းမှာအောင်မြင်သွားတာကိုပြေကျုံမှာဖြစ်ပါတယ်เนาะအစပိုင်းမှာတော့ခက်ခဲမယ်နောက်ပိုင်းကျရင်ဒီကိစ္စကကိုယ်အတွက်တော့အောင်မြင်မှုရလဲတခုနေနဲ့ကျုံသွားမှာဖြစ်ပါတယ်ဒါကြောင့်တောက်ကြတာသမီးတွေကဒီပိုးလာပိုင်းမှာအရန်ကိုအရေးကြီးပါတယ်เนาะအဲ့တော့မိမိတို့အနေနဲ့တနင်္လာသားသမီးကြာသာမီးသားသမီးတနင်္ဂနွေသားသမီးတွေနဲ့စက်တူလုပ်ငန်းတွေပြုလုပ်တဲ့အခါမှာနော်စကားပြောစုတဲ့အခါမှာနည်းနည်းလေးဂရုစိုက်ပြီးလို့လိုအပ်ပါတယ်အတိုက်ခံအပြုသဘောမျိုးတွေကြုံတတ်ပါတယ်အကျိုးပေးတာကတော့အင်္ဂါစနေပုံတဘူးအဲ့လိုလေးသားမျိုးတွေနဲ့ပတ်သက်ပြီးတော့စက်ပြီးလုပ်ငန်းတွေလုပ်မယ်ဆိုရင်အကျိုးမြတ်ညာညာရရှိတတ်ပါတယ်အနုပညာရှင်တွေအနေနဲ့ကတော့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့နာမည်ကုန်တင်နေကြာစင်တတ်ပါတယ်အဲ့တော့ငွေကြေးစာရေးပတ်သက်ပြီးတော့ကိုကကူညီပေးလိုက်တာပဲဖြစ်ဖြစ်အာမခံပေးလိုက်တာပဲဖြစ်ဖြစ်မပြုလုပ်တင်ပါဒီကိုလာပိုင်းမှာတောက်ကြသားမီးတွေအမှုပညာရှင်တွေနည်းနည်းလေးကြီးစိုက်ပေးပါအားကြောင့်လဲဆိုရင်မိမိရဲ့နာမည်ကုန်တင်နေရရှေ့ဆက်ပြီးတော့တက်လန်းနေကြော်ကြားมาဖြစ်ပါတယ်เนาะဒီကိုလာပိုင်းမှာပဲနည်းနည်းလေးကြာစင်တဲ့ဘက်ကိုတွားနေပါတယ်ကိုယ်လာပိုင်းကြော်သွားရင်တော့အောက်ကြသားမီးကြီးအရင်ကောင်းသွားပါတယ်เนาะအဲ့တော့တောက်ကြသားမီးကြီးအနေနဲ့ကျမ်းမာရေးအနေနဲ့အဖေပဲဖြစ်ဖြစ်အမီပဲဖြစ်ဖြစ်ကျမ်းမာရေးညံတတ်ပါတယ်ဆေးရုံဆေးကန်းကြီးတွားရတတ်ပါတယ်စိတ်ကူးတောင်းမှုကြီးခံယူရတတ်ပါတယ်ဒါပေမဲ့တောက်ကြသားမီးတွေအနေနဲ့ဆေးရုံဆေးကန်းကြီးလုံးဝချိန်မချမရောနေမယ်ဆိုရင်တောက်ကြတားသမီးတွေဒီဘူလာပိုင်းမှာအညံ့စူတာမရှိရလေအောင်မတွေ့ကြုံရပါဘူးเนาะဘာကြောင့်လဲဆိုလို့ရှိရင်မိမိတို့ကအခုလိုမျိုးစေယုံစေကန်းနေရာမျိုးတွေမသွားဘူးเนาะအာသုဘတွေလိုက်မပို့ဘူးမတန်ရှင်းတဲ့ညီတွေမနေမိဘူးဆိုရင်တောက်ကြတားသမီးတွေတော်တော်ကောင်းပါတယ်เนาะညံ့မတွေ့ရလေအောင်ကောင်းသွားမှာဖြစ်ပါတယ်ဒါကြောင့်တောက်ကြတားသမီးတွေကအဲ့လိုနေရာမျိုးကိုလုံးဝမတော်မီအောင်နေပြီးဖို့လိုအပ်ပါတယ်เนาะအဲ့တော့တောင်းကြသားသမီးတွေအနေနဲ့ဒီကုလပိုင်းမှာရှောင်ရမဲ့အယောင်လေးတွေကတော့အဖြူယောင်ကြီးအနီယောင်ကြီးနောက်အယောင်ရောထားတဲ့အယောင်ကြီးရှောင်ပေးရမှာဖြစ်ပါတယ်အကောင်းဆုံးနေနဲ့အကျိုးပေးတာကတော့ရွှေယောင်အဝါယောင်အစိမ်းယောင်အနက်ယောင်ကြီးအကျိုးပေးပါအဲ့တော့တောက်ကြတာသမီးတွေကအချီးနဲ့ပတ်သက်ပြီးတော့မှဆက်တွေ့ပြတ်သွားတဲ့ချစ်သူတွေကဆက်တွေ့ကြရတာမျိုးတွေเนาะကိုယ့်ရဲ့ချစ်သူကကိုယ်နဲ့ဝေးနေတဲ့အခါမှာသစ္စာဖောက်ခြင်းခံရတာမျိုးတွေသတင်းတွေကြားမှာဖြစ်ပါတယ်အဲ့ဒီအတွက်နဲ့တောက်ကြသားသမီးတွေစိတ်တော့ကရောက်တတ်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့မိမိရဲ့အိမ်တော်ကြီးမှာဘာမှမဟုတ်တဲ့ကိစ္စလေးရနေပြီးတော့စကားတွေများမယ်ရန်တွေဖြစ်မယ်เนาะအိမ်တော်လေးတွေကွက်တက်ပါတယ်အဲ့တော့မိမိနေနဲ့စိတ်ကိုတတ်နိုင်သလောက်ထိမ့်မှုလိုပါတယ်စိတ်လျှော့ပေးရမှာဖြစ်ပါတယ်เนาะအဲ့တော့တောက်ကြသားသမီးတွေကဒီကာလလေးမှာအလုံးနဲ့ပတ်သက်ပြီးတော့ရလက်ကောင်းတခုရှိပါတယ်ယာဒူတိုးတာတို့အလုံးနေရာပြောင်းတာတို့ကြုံရမှာဖြစ်ပါတယ်เนาะနိုင်ငံရဲ့ကြားခရီးကိုမတော်ဖြစ်ပေမဲ့ဒီတောက်ကြသားသမီးတွေကအလုံးနဲ့ပတ်သက်လို့ကတော့တနန်းနေတက်ကရာမျိုးတွေเนาะပညာရက်နဲ့ပတ်သက်ပြီးတော့မှနိုင်ငံကြားကိုသွားရာမျိုးတွေရှိပါတယ်ဒီလုံးအလုံးလုံးပြီးတော့မှသွားရတဲ့နိုင်ငံကြားမျိုးဆိုရင်တော့ဒီကံကအားနေပါတယ်เนาะပညာရေးနဲ့ပတ်သက်ပြီးတော့သွားမယ်ကံကတော့ညာပါတယ်အဲ့တော့တောက်ကြသားသမီးပညာရေးအရန်ကိုကံကောင်းမယ်လားလို့ပြောလို့ရပါတယ်ဆရာသမားရဲ့ချီးမွမ်းခြင်းနဲ့ခံရတတ်ပါတယ်အဲဆာမွေးမှာပဲဆာမွေးပဲဖြစ်ဖြစ်ဖြစ်ဆိုတဲ့အခါမှာအောင်မြင်တတ်ပါတယ်မျက်နှာကောင်းကြီးရရှိတတ်ပါတယ်เนาะအဲ့တော့မိဘပဲဖြစ်ဖြစ်ဆရာသမားပဲဖြစ်ဖြစ်မိမိကိုမိမိရဲ့နာမည်ကိုခုံကိုပြောဆိုတာမျိုးတွေချီးမွမ်းခံရတာမျိုးတွေခဏခဏကြားတတ်ပါတယ်အဲတောက်ကြသားသမီးတွေကဒီကိုလာပိုင်းမှာမိမိရဲ့အညံ့နေပြည်ချင်နေဆိုရင်တီးဆုံဟင်းမိမိတို့ရဲ့အိမ်ဖျားမှာတောက်ကြနေ9:45မှာ
ซ้งกัดดูดีว่าแล้วตะบัดตอกจานี่ยောက်ลาได้อาคามาตะโกจี้พยามาชื่อแกญาณเมมาเตยคินพยามาဖြစ်ပါတယ်เนาะคินရမဲ့เตยရဲ့အရှိအတွက်ကတော့20နဲ့တစ်ခွက်เนาะနှိုးစီဘူးနဲ့ချိန်လဲရတယ်ရေခွက်နဲ့ချိန်လဲရတယ်အိတ်ကလေးဒီနဲ့21အိတ်ထည့်သွားလဲရတယ်เนาะအဲညောင်ဝင်ချင်းရင်းမှာသဲခင်းပြီးပူပါတယ်အဲ့ဒီသဲပေါ်မှာ၄ဘက်၄လက်မှာရက်၄လက်စိုက်ပြရမှာဖြစ်ပါတယ်เนาะရေရတော့12ခွက်ညောင်ဝင်ချင်းရင်းကိုတွန်းလောင်းပြရမှာဖြစ်ပါတယ်နောက်မူ၄ဘွားကတော့6လက်အဲညောင်ဝင်ချင်းရင်းလေးပါပဲလှူဆန်းပြရမှာဖြစ်ပါတယ်เนาะလှူတဲ့နေရာကဒီညောင်ဝင်မှာရှိတဲ့โจกวินพญาฤาရှိပါတယ်ไอ้โจกวินพญาฤาမှာกัคคุตันဆိုရဲ့พญามาหลุดแล้วไปมาဖြစ်ပါတယ်เนาะกัคคุตันพญาရဲ့ตองนี้มาပဲဒီจม้าတို့ญาติแท้คินไปมั้ยญาติมีฉีมาแยก4เล่ကိုไส้ไปมั้ยพี่ว่าหมู่4บัว6เล่ကိုแลแท้มาပဲไส้ไปมั้ยยีก็တော့20เนี่ยตะขั่วญาติมีโตนลองไปมาဖြစ်ပါတယ်เนาะมีอ่ะจ้ะတော့จม้าတို့มี4ไดบ่เนาะมี4ไดปูโซไปมาครับอะไรก็တော့ตอกจานนี่9นาที45มาติชานี่ปุลุไปบาตะหนาลงมาตะบักกูตะจิงปุลุเลยได้ตะหนาอู2จิงน้องปุลุเลยสุเลยปูวีกองมาเลยดีเยเดียก็ตอกจาตาตะมี้ดิด้วยที่9ลาไปมาอะทูปุลุติเนี่ยเยเดียนี่ဖြစ်ไปถ้าสุยมิมี่รู้เยกองจูมิมี่รู้เยอลุอไกจ้ํามายีซีวายีดิกองหมดแล้วဖြစ်ပါတယ်အစိုးမြောက်ချစ်ပြပြီးတော့မှကောင်းတူချမ်းသာလေးရရှိတော်မှာဖြစ်ပါတယ်ကဲတောက်ကြသားသမီးများအားလုံးစိတ်ရချမ်းသာခြင်းကိုယ်ရချမ်းသာခြင်းနည်းနဲ့ပြည့်စုံနိုင်ကြပါစေစဉ်စိတ်သွားတိုင်းကိုပါလူရဆန္ဒတွေလည်းပြည့်ဝနိုင်ကြပါစေလို့မိတ်ဆွေများအားလုံးကိုလာပါရှင်ဒီကနေ့ကတော့ဗုဒ္ဓဘုရားသမီးများတွေကိုလာပိုင်းတွေသလားစာကံကြမ္မာများကိုအသေးစိတ်လေးတွေ့ချက်ပြီးတော့ခေါ်ပြောပြမှာဖြစ်ပါတော့အဲ့တော့ကျမရဲ့ဗီဒီယိုလိုက်ကလေးကိုကြည့်ရှုအားပေးကြရတဲ့ခဏရဲ့သားသမီးများတွေမှာဗုဒ္ဓဘုရားသမီးနဲ့ဗုဒ္ဓဘုရားမျက်နှာကွာရာဟုသားသမီးများပါတဲ့ဆိုရင်အစာဆုံးလေးကြည့်သွားပေးဖို့ကောင်းစုပါရဲ့နော်ဘာလို့လဲဆိုတော့လေဗုဒ္ဓဘုရားသမီးတွေကဒီကိုလပိုင်းမှာအရန်ကိုပူကြပါတယ်ဒါကြောင့်အသေးစိတ်လေးတွက်ချက်ပြီးတော့ရေရလေးတွေလည်းပြီးသွားမှာဖြစ်ပါတယ်နော်ဗုဒ္ဓဘုရားသမီးတွေကကိုလပိုင်းမှာလုက္ကမြအောင်မြင်မဲ့ကာလလို့ပြောလို့ရပါတယ်မိမိတို့ရဲ့လုပ်ငန်းတွေကိုချဲ့မယ်မိမိမြုပ်နှံမယ်ဆိုရင်လည်းအရန်ကိုကောင်းမှာလေတင်တာကိစ္စတွေပါမိကိစ္စတွေအောင်မြင်တတ်ပါတယ်တင်တာနဲ့ပတ်သက်တဲ့ကိစ္စတွေပါမိနဲ့ပတ်သက်တဲ့ကိစ္စတွေမှာရွယ်ကူစွာနဲ့အောင်မြင်တာကိုရရှိပါတယ်အဲ့တော့မိမိရဲ့အလုံးမှာဖက်ဖက်ကနေပြီးတော့လုပ်ငန်းတွေအောင်မြင်လာတာငွေကြေးတွေဝင်လာတာမျိုးတွေခံစားရမှာဖြစ်ပါတယ်ကြုံတွေ့ရမှာဖြစ်ပါတယ်မမျော်လင့်မဲနဲ့အပြောင်းလဲကြီးတစ်ခုပြောင်းလဲသွားတယ်လို့ပြောချင်ပါတယ်เนาะအဲ့တော့ဗုဒ္ဓဘုရားသမီးတွေကကိုလာပိုင်းမှာကံကြမ္မာအပြောင်းလဲတွေကောင်းသောကံတရားကံတရားအပြောင်းလဲတွေကြုံရမှာဖြစ်ပါတယ်အမှုပညာရှင်သမားတွေအရန်ကိုကောင်းမှမှာတယ်ဗုဒ္ဓဘုရားသမီးဗုဒ္ဓဘုရားရဲ့ဖွားတွေပါတယ်ဆိုရင်လူပညာလုပ်ငန်းတွေလုပ်နေတယ်ဆိုလို့ရှိရင်ကိုလာပိုင်းမှာစက်တွေကောင်းနေဝင်လာတတ်ပါတယ်။ပို့ပြီးတော့မိမိရဲ့နာမည်ဂုဏ်သတင်းတွေဒုသိထင်ရှားဖြစ်သွားတတ်ပါတယ်။ပျော်လင့်မဲ့နဲ့မိမိရဲ့နာမည်တွေကလည်းကျော်ကြားသွားတတ်ပါတယ်။ဒါကြောင့်မိမိတို့ရဲ့အနေနဲ့မိမိတို့ရဲ့ညောင်ရက်ဖက်ကိုလုံးဝခရီးသွားလို့မရပါဘူးနော်။ညောင်ရက်ဖက်ကိုခီးသွားလို့မရဘူး။နောက်ကအရှင်းညောင်ကြောင့်ရက်ကိုခေါင်းပေးအိပ်ပြီးတော့နေလို့မရဘူးနော်။ကိုလာပိုင်းထဲမှာညောင်ရက်ဖက်ရှောင်ရမယ်။အရှင်းညောင်ကြောင့်ရက်ကိုရှောင်ရမှာဖြစ်ပါတယ်နော်။အဲ့တော့စိ
ပွားရေးလုပ်ငန်းနဲ့ပတ်သက်လို့ရှိရင်ဘုရားဥသားသမီးတွေကိုယ်တိုင်ကိုကြဆောင်ရွက်မယ်ဆိုရင်ပိုပြီးအောင်မြင်တာကိုတွေ့ရပါတယ်နော်။နောက်အစ်မြင့်ပညာရည်တွေသင်တန်းတွေသင်ကြားရတာမျိုးတွေရလက်ကောင်းတစ်ခုတွေလုပ်ပေးရမှာဖြစ်ပါတယ်။မိမိအနေနဲ့ဒီကိုလာပိုင်းမှာမိမိရဲ့ယုံကြည်မှုတွေကပိုပြီးတော့ပြင်းထန်လာတယ်။ပိုပြီးတော့လုံနိုင်၊ကြိုင်နိုင်တဲ့ခံစားချက်တွေ၊ယုံကြည်ချက်တွေပြည့်ဝလာပါလိမ့်မယ်။အဲ့တော့ဘုရားကုသမှုကအခြေအနေနဲ့ပတ်သက်လို့ရှိရင်အခုပဲစမ်းပွင့်နေကြပါတယ်။လူကြည့်လို့ဒီလဲပေါ်လာပါလား။အိမ်တော်ကြီးနဲ့ပတ်သက်လို့ရှိရင်တော့ဉာဏ်တိုက်ခံနည်းနည်းရှိပါတယ်နော်ဘုရားကုသမှုကြီးက။အဲ့တော့ဘုရားကုသမှုနေနဲ့ပတ်သက်ပြီးတော့ကမတည့်တဲ့နေ့လေးတွေပြောကြပါတယ်။ဒါလေးကတော့ဟာဒီကိုလာပိုင်းမှာမိမိတို့အနေနဲ့စနေတောက်ကြတနင်္ဂနွေစနေသားသမီးတောက်ကြသားသမီးတနင်္ဂနွေသားသမီးရဲ့ပတ်သက်ပြီးတော့စိတ်ညစ်ရမယ်စိတ်တော့ကရမယ်စက်ကူလုပ်ငန်းတွေစီးပွားရေးလုပ်ငန်းတွေပြုလုပ်တဲ့အခါမှာနည်းနည်းလေးဂရုဒီဇိုင်းနဲ့ပြုလုပ်သွားမှရှင်ပို့ပြီးတော့အောင်မြင်ရပါတယ်နော်မိမိတို့ရဲ့ပြောစကားဆိုစကားတွေအောင်မြင်တယ်ဆိုရင်တော့မိမိတို့သတိလေးချပြီးတော့လှုပ်ဆောင်သွားပါအထူးသတိထားမှာအစင်းရောင်တွေအပြာရောင်တွေအနက်ရောင်တွေဝတ်ဆင်တာမျိုးတွေမလုပ်ရပါဘူးเนาะကိုးလာပိုင်းမှာကြတော့ဘုရားကသားသမီးတွေကအစင်းရောင်အပြာရောင်နောက်တစ်ခုကအနက်ရောင်เนาะအရေးကြီးတဲ့နေရာမျိုးတွေလုံးဝမဝတ်သွားပါနဲ့ဒါဆိုရင်ကိုးလာပိုင်းမှာဘုရားကသားသမီးတွေဘုရားကမျက်နှာကြီးပွားတဲ့သားသမီးတွေကျန်ကိုကောင်းသောမှာဖြစ်ပါတယ်နော်အဲ့တော့ကံတရားကလည်းမိမိတို့မျက်နှာသာပေးပြီးလို့ဖန်ဆားမှာဖြစ်ပါတယ်ဒါကြောင့်မိမိတို့အနေနဲ့ဒီစေမျိုးသားချင်းထဲမှာမင်္ဂလာကိစ္စတွေပေါ်ပေါက်ကြပါတယ်အပြိုလူပြိုဖြစ်ရင်မိမိကိုယ်တိုင်မင်္ဂလာကိန်းနေလေပြုလုပ်ရတတ်ပါတယ်ဒါကြောင့်ချီးထိုးပေးပါချီးပေါက်ကိန်းရှိပါခွနဲ့အစခွနဲ့ဆုံးဖြီကိုတိုးပြရမှာဖြစ်ပါတယ်နော်အင်္ဂါနေ့မှာမရှိစင်းရဲသားကိုစံစီစေးစားတနိုင်တလောက်လေးထူတန်းပေးလိုက်ပါမိမိရဲ့နာမည်လေးကဟုန်ဖိုးဖိုးတက်သွားမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ဒီကိုးလာပိုင်းမှာမိမိတို့အနေနဲ့ကံစားရာကြီးညှိမာတင်တယ်အញ្ញံလေးလုံးဝဝင်မလာအောင်လို့ပြုလုပ်ရမယ့်ရည်ရည်လေးတစ်ခုရှိပါတယ်။ဒါလေးကတော့အနောက်ရက်မှာအနောက်ရက်ကိုမျက်နာမူပါเนาะ။အဲ့တော့မိမိတို့လုံးဝမှာလည်းအနောက်ရက်ကိုတွားမှာဖြစ်ပါတယ်။အဲ့တော့တကိုးကြီးဖင်ဟာအနောက်ရက်ကိုတွားမယ်။အနောက်ရက်ဆိုတော့ဘယ်တောင်းကြလဲဆိုရင်ကြာသာပလီတောင်းကြပါတယ်เนาะ။အဲ့တော့မိမိတို့အနေနဲ့ရည်ရည်တွားချင်ရမှာကြာသာပလီတောင်းမှာတွားချင်ရမယ်။ရက်၄ချောင်းယူသွားမယ်เนาะရက်၄ချောင်းရက်၄ချောင်းမှာမိမိရေးရမယ့်ဂါရာလေးရှိပါနဲ့တေချာလေးနားထောင်လို့ပါเนาะတောတောတတအအအာနီးရဲ့အဲ့ဂါရာလေးကိုရက်၄ချောင်းလုံးမှာရေးပြရမှာဖြစ်ပါတယ်ပြန်ပြောပြမယ်เนาะတောတောတတအအအနီးရဲ့เนาะအဲ့တော့အလေးလုံးအရှိမတော့တော့နှလုံးရေးမယ်တိတတနှလုံးရေးမယ်အနောက်မှာအအအအလေးလုံးရေးပြီးတော့မှနှငယ်နဲ့ညှိလောက်ရမှာဖြစ်ပါတယ်လုံးပြီเนาะအဲ့ဒါလေးကိုလေးချောင်းသလုံးမှာရေးပြီးမယ်เนาะလေးချောင်းသလုံးမှာရေးပြီးွားပြီဆိုရင်ကျမတို့ကဒီအဲ့ရက်ကလေးကိုဒီလိုငွေရောင်ဒီလိုငွေရောင်တောင်းလေးနဲ့တိမ်ဝင်လမ်းမှာရှိတဲ့သဲကိုแค่เต้ตั่นตันนี่ป่ะเนาะเต็งဝင်เนี่ยแล้มาရှိတယ်ဓမ္မမဟုတ်လဲเต้ตั่นตันนี่ကိုမိမိတို့ဖဲ့ထားมาဖြစ်ပါတယ်ไอ้เต้ตั่นตันนี่ကိုมา၄ขวดขวดကလေးเนี่ยฉิงပြီးတော့ဖဲ့ပါဖဲ့ပြီးว่าလို့ရှိလို့ရှိရင်คุณน่ะเย็ด၄เจ้าကိုเต้ထဲมาใส่ပြီးတော့จาตา၄เจ้ามาปูลั้นไปมาဖြစ်ပါတယ်เนาะအဲ့တော့เย၄ขวดလဲပါမယ်ခยောင်းနိုင်၄နိုင်လဲပါမယ်ปั้นอ่ะလဲ၄မျိုးပါပါမယ်ဒီရည်ရလေးကိုပြုတ်လုတဲ့အခါမှာမိမိတို့ရဲ့မွေးလေးမွေးရဲ့6နာရီ45မှာမွေးနေ့တိုင်းမှာပြုတ်လုပေးရင်ရပါတယ်။ဒ
ဒါဆိုရင်ပုဂ္ဂဗုဒ္ဓသမီးတွေမိမိတို့ရဲ့တွင်ဆန္ဒတွေပြေဝသွားမှာဖြစ်ပါတယ်အញ្ញံနေလဲကြည်ပြီးတော့မှမိမိတို့ရဲ့လုပ်ငန်းတွေလည်းကောင်းတဲ့ကောင်းလာမှာဖြစ်ပါတယ်ဒီရေညာလေးကိုတေချာလေးလုပ်ကြည့်ပါတကယ်ကိုပြူကြပါတယ်เนาะဒါကပုဂ္ဂဗုဒ္ဓသမီးနဲ့ရာဟုသာသမီးတွေကိုပေးထားတဲ့ရေညာလေးပဲဖြစ်ပါတယ်ကဲဗုဒ္ဓဘုရားသမီးများအားလုံးစိတ်ချမ်းသာခြင်းကိုယ်ဤဇမတိနေနဲ့ပြည့်စုံနိုင်ကြပါစေစိတ်သွားတိုင်းကိုပါလူရဆန္ဒနေနဲ့ပြည့်ဝနိုင်ကြပါစေရှင်အိမ်တော်ကြီးတွေအချစ်ကြီးတွေလည်းအမြဲဆုံးအစဉ်ပြေကြပါစေအမြဲဆုံးပေါင်းစည်းနိုင်ကြပါစေလို့စိတ်ကောင်းမြတ်တာပူတာလိုက်ပါတယ်ရှင်ကျမမိတ်ဆွေများအလုံးမင်္ဂလာပါရှင်ဒီကနေ့ကျမကိုအားပေးနေကြတဲ့စနေသားသမီးများအတွက်เนาะတလားစာကုလပိုင်းအတွက်ဟော့စတန်လေးကိုအသေးစိတ်ကျမဘက်ကနေပြီးတော့ဟောကြားပေးမှာဖြစ်ပါတယ်เนาะအဲ့တော့ကျမရဲ့ဗီဒီယိုလိုက်ကလေးကိုကြည့်ရှုအားပေးနေကြတဲ့စနေသားသမီးများပါခဲ့တယ်ဆိုရင်အစာဆုံးလေးကြည့်ပါပြီပါเนาะမိမိတို့အနေနဲ့ကိုလာပိုင်းမှာဆောင်ရံရှောင်ရံလေးတွေနဲ့အထူးပြုလုပ်ရမယ့်ယေညာလေးတစ်ခုကိုပါကျွန်မကပြောပြပေးမှာဖြစ်ပါတယ်နော်ဒီယေညာလေးကစနေသားသမီးမိသူမဆိုးပြုလုပ်နိုင်အောင်လို့ပေးသွားမှာဖြစ်ပါတယ်နော်ထူးလဲထူးကြပါတယ်ငြိမ်ငြိမ်ကြည်ကြည်နဲ့လုပ်ရင်ပို့ပြီးတော့စွမ်းပါတယ်ဒီယေညာလေးကတော့ရှင့်မြမမင်းနဲ့တက်ကလေးကနေပြီးတော့အစင်သုံးဆွဲခဲ့တဲ့ရေညာတစ်ခုဆိုလဲခမာပါအောင်เนาะအဲ့တော့စနေသားသမီးတွေကဒီကိုလာပိုင်းမှာမိမိတို့ရဲ့ကံတရားကအညံ့တရားနေပြီးတော့မှအကောင်းဘက်ကိုပူပြောင်းလာတဲ့ကာလလို့ပြောလို့ရပါတယ်เนาะအဲ့ဒီတော့မိမိတို့နဲ့အတိုက်ခံပေးတဲ့နေသားသမီးမျိုးကိုစီဝါရေးလူမှုရေးမှာဆက်ဆံတဲ့အခါမှာအထူးဂရုစိုက်ပေးဖို့လိုအပ်ပါတယ်ပြောဆိုဆက်ဆံပေးရမှာဖြစ်ပါတယ်အဲ့ဒီနေသားသမီးတွေကတော့ဒီကိုလာပိုင်းတလမှာမိမိတို့အတိုက်ခံပေးမှာကတော့အင်္ဂါရေတနေလာရေဖြစ်ပါတယ်နော်အဲ့တော့အင်္ဂါသားသမီးတနေလာသားသမီးတွေကဒီကိုလာပိုင်းမှာမိမိတို့ကိုအတိုက်ခံအပြုတဘောမျိုးတွေပေးလာတတ်ပါတယ်။ဒါကြောင့်မိမိတို့အနေနဲ့ရန်ဒေါသရှောင်ပြီးတော့မှအေးချမ်းစွာနဲ့တည်ငြိမ်စွာကြော်လွားနိုင်ရွတ်တိခံပြီးတော့မှအေးဆေးစွာတုံ့ပြန်ပေးရမှာဖြစ်ပါတယ်။ဒေါသမလိုပါနဲ့ရန်မလိုပါနဲ့မတိကြအောင်ဆောင်ပြီးတော့ကြော်လွားလိုက်ပါဒါဆိုရင်မိမိရဲ့ကံတရားဟာကိုလာပိုင်းမှာကောင်းလာမှာဖြစ်ပါအဲ့ဒီလိုမှမဟုတ်ဘူးမိမိအနေနဲ့အပြူတဘောမျိုးတွေရောက်လာတဲ့အခါမှာရံဖြစ်မဲ့ဒေါရထွက်လွယ်မဲ့ဆိုရင်ပျော်လင့်တဲ့အမှုခင်းနေချုံနောင်နေခံရတတ်ပါဒီကာလမှာအရေးကြီးတဲ့ကာလတစ်ခုကိုလည်းပြောလို့ရပါတယ်နော်အဲ့တော့အမှုကြီးနဲ့ပတ်သက်တဲ့နေရာမျိုးတွေရုံးပြင်ကနာတွေမိမိအနေနဲ့လုံးဝတွားလို့မရပါဘူးမိမိရဲ့တငယ်ချင်းအတွက်ပဲဖြစ်ဖြစ်အာမခံကိစ္စနိုင်ပြီးကူညီပေးတာမျိုးပဲဖြစ်ဖြစ်လုံးဝမပြုလုပ်ပါနဲ့ဒါဟာမိမိအတွက်ညံ့တဲ့နေရာကိုတွားတယ်လို့သတ်မှတ်ပြီးပါအဲ့တော့ဒီလိုနေရာမျိုးကိုမိမိနေတဲ့လုံးဝလုံးဝသွားလို့မရပါဘူးနော်ကိုလာပိုင်းမှာရှောင်ပေးရမှာဖြစ်ပါအဲ့ဒီလိုပါပဲစနေသားသမီးတွေကရည်ရွယ်ချက်တွေအောင်မြင်မယ်ရည်မှန်းချက်တွေဖြစ်မြောက်တင်နာကိစ္စတွေပါမီကိစ္စတွေအောင်မြင်တတ်ပါတယ်ရရရှိတဲ့ငွေကြေးတွေဝင်လာတတ်ပါတယ်နိုင်ငံခြားသွားမဲ့ကိစ္စမျိုးတွေမှာလည်းအောင်မြင်မှုရပါပါသတင်းကောင်းတွေလည်းကြားရတတ်ပါအဲ့တော့မိမိတို့ဘဏ်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့မှငွေကြေးဆိုင်ရာအဖွဲ့အစည်းတစ်ခုချီးမွေတင်တာမျိုးတွေ
ိစ္ဆာတွေမှာအောင်မြင်တတ်ပါတယ်စိတ်ချမ်းသာမဲ့သတင်းကောင်းတွေလည်းကြားတတ်ပါတယ်အဲတော့ကိုယ်စိတ်နှစ်ပါးလုံးကိုရှင်လန်းချမ်းမြေ့တဲ့အကောင်းဆုံးအချိန်ကတစ်ခုကိုရောက်ရှိလာပြီလို့သတ်မှတ်ပေးလို့ရပါတယ်ဒါကြောင့်ဒီလိုနေရဒီလိုကာလလေးမှာမိမိနေနဲ့ညနေနဲ့အရာလေးတွေမပြုတ်လုံမိဖို့ပြောချင်ပါတယ်ပညာရေးနဲ့ပတ်သက်ပြီးတော့မှအကျိုးကျေးဇူးတွေခံစားရတတ်ပါတယ်။စာမွေးဖြေကြရေးအင်တာဗျူးဖြေဆိုရဲခံပါတယ်။အောင်မြင်တတ်ပါတယ်။နာမည်ကုန်သတင်းတွေလည်းရရှိတတ်ပါတယ်နော်။ကိုယ့်ရဲ့ကောင်းတဲ့သတင်းတွေကိုကပြန်ပြီးတော့မှသစင်ကြားရတာမျိုးတွေ၊ဆရာသမားကမျက်နှာသာပေးတာမျိုးတွေအကြီးကြီးကနေပြီးတော့ကိုယ့်ကိုချီးမွမ်းစကားပြောဆိုတာမျိုးတွေမျက်နှာသာပေးခြင်းတွေခံရတတ်ပါတယ်။အဲ့တော့ဒီချိန်ဒီကာလလေးမှာမိမိအနေနဲ့ဟိုအစိမ်းရောင်လေးအဖြူရောင်လေးလုံးဝမဝစ်ပါနဲ့ရှောင်ပေးဖို့လိုအပ်ပါတယ်နော်အစိမ်းတွေအပြာတွေအဖြူတွေကြတော့ဒီကိုလာပိုင်းမှာစနေသားသမီးတွေနဲ့ခိုက်တဲ့နေရာမှာရောက်ရှိနေလို့ဖြစ်ပါတယ်ညံ့နေပါတယ်နော်ဝစ်စင်ပြီးတိုင်းလို့ရှိရင်အဲ့ဒီနေမှာတစ်ခုမဟုတ်တစ်ခုလွဲချော်နေတာတွေကိုယ့်ရဲ့ကိစ္စတွေမှာအောင်မြင်တာတွေပြဿနာတွေတစ်ခုတစ်ခုဝင်လာတာတွေဝင်လာမဲ့ငွေကြေးတွေပိတ်ဆို့သွားတာမျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်လုံးဝလုံးဝအဖြူအစိမ့်အပြာရောင်မဝစ်ပါနဲ့ဟာရရင်နဲ့ပတ်သက်ပြီးတော့ပြုလုပ်ဆောင်ရမယ်ဆိုရင်မိမိတို့ရဲ့လုပ်ငန်းတွေအောင်မြင်တတ်ပါတယ်ဒီကာလလေးမှာဟာရရေးကိုဒီဒီဆိုင်ပြုလုပ်ပေးပါတရားခိုင်ခိုင်းတာမျိုးတော့မဟုတ်ဘူးလေရက်ရှိအဋ္ဌံမျိုးပေါ့မနက်မိုးလေးကိုဘာမှမစားမတောက်ခွင့်နဲ့အဋ္ဌံတစ်ခုခုဝင်လာတာမျိုးလေပတိတပတ်ရရနှစ်ပတ်ပြရစိတ်တာမျိုးညဘက်အိတ်ခံကြီးမှလည်းပတိတပတ်နှစ်ပတ်အဲ့လိုမျိုးစိတ်တာမျိုးကြီးပြုလုပ်သွားမှဆိုရင်မိမိတို့ရဲ့ကိုးလာပိုင်းမှာကံနေမိပြီးတော့မှဆောင်ရွက်ချက်တွေအောင်မြင်သွားမှဖြစ်ပါရဲ့နော်အဲစိတ်ရမဲ့ဂုဏ်တော်လေးကတော့ကျမအနေနဲ့အကြံပေးချင်တာကဒီကိုးလာပိုင်းမှာစနေသားသမီးတွေကကံညင့်စီတဲ့ပတိလေးကတော့ဗရောက်တာပတိနဲ့ဘုံတော်ဘုံတော်ဘုံတော်ဆိုပြီးတော့မှ12ပတ်5ပတ်8ပတ်စိတ်လို့ရပါတယ်စိတ်ရမဲ့အရေအတွက်ကမိမိတက်နိုင်တဲ့အရေအတွက်ကိုဒိဋ္ဌံမှာလုံးဝမပြတ်စေပါနဲ့ဒါဆိုရင်အောင်မြင်ပါတယ်เนาะအဲ့တော့မိမိတို့ရဲ့အိမ်ဖျားမှာလူသမီးလေးစုံကပ်ပေးမယ်နောက်တစ်ခုကဒီလိုငွေရောင်တောင်းလေးထဲမှာစံလေးထည့်မယ်စံလို့စီဘူးတူဘောเนาะထည့်မယ်ထည့်ပြီးတော့มาအိမ်ဖျားมาထီးထူတလက်ဒီစံလေးထဲမှာထီးထူတလက်စိုက်ပြီးတော့มาအိမ်ဖျားมาထူတန်းပေးရမှာဖြစ်ပါတယ်ငွေနေ 9.45 မှာထူတန်းပေးထားရမှာပါတလာလုံးထူတန်းရမှာဖြစ်ပါတယ်เนาะတလာလုံးထူတန်းပေးပါเนาะနောက်တစ်ခုအနေနဲ့ကြတော့ဒီ9လပိုင်းมาစနေသားသမီးတွေဟာလူလူရေးနဲ့ပတ်သက်တာတွေနောက်တစ်ခုအနုပညာလုပ်ငန်းနဲ့ပတ်သက်တာအောင်မြင်မှုရရှိမှာပါ။ဒါမဲ့ဘုံတရင်မိမိရဲ့အနုပညာစွမ်းရည်တွေကဒီကိုးလာပိုင်းမှာဟိုအကောင်းဆုံးဘက်ကိုရောက်ရှိသွားမှာပေါ့နော်။ဒါမဲ့ဘုံတရင်နေကြောကြားမယ်မထင်မှတ်တဲ့အပြောင်းလဲတွေဖြစ်မယ်ပေါ့။ထူးခြားတာတွေကတော့မိမိတို့ရဲ့အနုပညာဒီတရုပ်ဆောင်တဲ့အပိုင်းတွေမှာလည်းဒီဒီစကားလေးနဲ့ပြသနိုင်တဲ့စွမ်းအင်ကြီးရရှိမှာဖြစ်ပါတယ်။ဒါကြောင့်ဘူးတဆိုင်လေးလုပ်မယ်ဆိုရင်တော့အမှုပညာအလုပ်တွေကအောင်မြင်တတ်ပါလိမ့်မယ်။စနေသားသမီးတွေကအမှုပညာလုပ်ငန်းတွေပါလေကိုယ်လာပေါ်မှာအရန်ကိုကောင်းမှုနဲ့ကာလတစ်ခုကိုလည်းပြောလို့ရပါတယ်နော်။နောက်ဘာသာရေးနဲ့ပတ်သက်တဲ့ပြီးတော့မှဟိုကလှုပ်ဆောင်မှဆိုရင်ပို့ပြီးတော့ကောင်းပါတယ်။လုပ်ငန်းကိစ္စတွေကောင်းစွာဆောင်ရွက်နိုင်ပါတယ်။အဲ့တော့သားသမီးရဲ့တနာတွေလည်းဝင်လာရင်းရှိပါတယ်ကိုယ်လာပေါ်မှာပေါ့နော်။အဲ့ရေရအနေနဲ့ကတော့ငွေတောင်းလေးထဲမှာစံလို့စီတူထည့်ပြီးတော့မှထီးထူလေးထူကမ်းပေးမယ်။နောက်တစ်ခုအနေနဲ့ကစနေသားသမီးတွေကမိမိတို့ရဲ့ဓာတ်တွေမိမိတို့လှုပ်ဆောင်နေတဲ့အပေါ်မှာပေါ့ညံ့နေတဲ့ငါဘာလို့လို့မအောင်မြင်ဘူးအဲ့လိုမျိုးတွေးထင်နေတဲ့စနေသားသမီးတွေရှိတယ်ဆိုရင်ပေါ့အရှိရက်ကိုတွားပါအရှိရက်မှာရှိတဲ့ညစွာဘုရားရှင်ဗောဓိညောင်ပင်ပါဗောနောဗောဓိညောင်မှာဒူရှိခွင့်ဘုရားဆိုတာရှိပါတယ်အရှိရက်ကဘုရားကတော့တနင်္လာတောက်ဖြစ်ပါတယ်เนาะအဲတနင်္လာတောက်ပြီးမှပဲဖျောင်းနိုင်မိပူတော်ပေးရမှာဖြစ်ပါတယ်ဖျောင်းနိုင်12တိုင်เนาะမိပူတော်ပေးပါမိပူတော်ပြီးွားလို့ရှိရင်ကျမတို့ညောင်ရက်ဘက်ကိုမျက်နာမူပါညောင်ရက်ဘက်မှာသွားပါစနေသားသမီးတွေရေ12ခွက်
ဟောဒီညောင်မီကိုတွန်းလောင်းပြရမှာဖြစ်ပါတယ်တွန်းလောင်းတဲ့အခါမှာဒီစနေသားသမီးတွေဒီကာလာမှာအရန်ကိုညံ့နေတယ်မိမိကိုယ်ကိုဘာပဲလုပ်လို့အဆင်မပြေဘူးเนาะအဲ့လိုမျိုးတွေးထင်နေတဲ့သူမျိုးဆိုရင်ကိုယ့်ရဲ့လုံဆောင်ချက်တွေအောင်မြင်ဖို့အတွက်စူတောင်းပြီးတော့မှရေတွန်းလောင်းပြရမှာဖြစ်ပါတယ်တွန်းလောင်းတဲ့အခါမှာလဲနွားလို့50သားဗပရင်တဘူးတွန်းလောင်းပြရမှာဖြစ်ပါတယ်ရေရတော့12ခွက်ရပါတယ်ရေတံမူးလေးနဲ့ချိန်ပြီးတော့ခွက်ကလေးနဲ့တွန်းလောင်းမယ်ဆိုလဲရပါတယ်ဒီကကလာလုံးမှာအဆင်ပြေသွားပါလိမ့်မယ်เนาะအဲအဲ့လိုမျိုးတွန်းလောင်းတဲ့အခါမှာမိမိတို့အနေနဲ့စာရွက်လေးမှာဒီဓာတ်ဥချက်ရေးချာဒေါ်Ooh. Mm-hmm.